Abraham go song san po yan twae de. Abraham go phaya ka kho de. Ba kho le so shin ne. Min ye chit de da tayao ti do da. Ai da go de nga go yip pu so ya me. Nga pya la tan ne taw ma twa pi do ma min nga go yip pu so ya me. Tu ye da go phaya taw ne ka ma phaya byan pe nai ne so ya go tu yong ne. Ba go yong le so lo shin ne. Te chin ga ni pi do ma le be ပြန်လည်ပြီးထမြောက်ပေးစေနိုင်နေဆိုတာကိုသူယုံတာဖြစ်တယ်အာမင်တရစ်ချမတို့ဘဝမှာဘယ်ရာတွေတိတ်နေလဲချမတို့ဘဝမှာတင်းရဲ့ယုံကြည်ခြင်းနဲ့တိတ်နေသလားတင်းရဲ့ယူပါယုံနဲ့တိတ်နေသလားတင်းရဲ့အိမ်မက်တွေတိတ်နေသလားတင်းရဲ့ဆန္ဒတွေတိတ်နေသလားအဲ့ဒီအရာတွေထဲမှာဒီနေ့ဖရာသခင်ကိုတင်းယုံပါလူညစီနဲ့မမြင်နိုင်နားနဲ့မကြဘူးသေးတဲ့ကောင်းကြီးမင်္ဂလာတွေတင်းအတွက်ဖရာပြင်ဆင်
ပြောတဲ့အတိုင်းပဲဖခင်ကသူ့ကိုပြင်ဆင်ပေးတာဖြစ်တယ်။အာမင်2023ကိုသင်ဘာတွေပြောနေတယ်လဲ။ဖခင်ငါကို2023မှာပြင်ဆင်ပေးမယ်။လူမျက်စိနဲ့မမြင်နားနဲ့မကြားတဲ့အရာဖခင်ငါကောင်းချီးပြင်ဆင်ပေးထားတယ်လို့သင်ပြောတယ်ဆိုရင်အဲ့ဒီအရာကိုသင်ရရှိပိုင်ဆိုင်ရမှာဖြစ်တယ်။ဖခင်သခင်စစ်တဲ့စမှုဘဲကိုအာဗြဟံက pass ဖြစ်သွားတယ်။အောင်မြင်သွားတယ်။Hallelujah. အဲ့တော့တည့်ရဲ့ဖခင်ကိုချစ်တဲ့အရာကိုလည်းဖခင်ကစစ်ဆေးတတ်တယ်။2023မှာတတိထားပြီးသင်သက်ရှင်ပါ။အဲ့ဒီအရာကဘာလဲဆိုသင်ဖခင်သခင်ကိုချစ်တယ်လို့ပြောတဲ့ဆိုရင်သင်ဖခင်ကိုချစ်တဲ့အရာကိုဖခင်ကအမြဲတမ်းစစ်ဆေးလိမ့်မယ်။အာဗြဟံသူ့သားကိုအရန်ချစ်တယ်။အဲ့ဒီအရာနဲ့ဖခင်ကလာစစ်ဆေးတာဖြစ်တယ်။သင်ကိုဘယ်အရာကတည့်ရဲ့ဘဝမှာတန်ဖိုးအထားဆုံးလဲ၊သင်အမျက်နှိုးဆုံးလဲ။အဲ့ဒီအရာနဲ့သင်ကိုဖခင်လာစစ်ဆေးမှာဖြစ်တယ်။အဲ့ဒီအရာတဲ့မင်းငါ့ကိုချစ်မလား။မင်းသားတွေတဲ့ငါ့ကိုချစ်မလား။မင်းရဲ့အလုပ်တဲ့ငါ့ကိုချစ်မလား။အာမင်။မင်းရဲ့မိဘတဲ့ငါ့ကိုချစ်မလား။ဘုရားကစစ်မှာ။ယေရှုကပြောတယ်။ငါ့ကိုချစ်တယ်ဆိုရင်ငါသိုးတငယ်တွေကိုကျွေးမိပါ။ငါ့ကိုချစ်တယ်ဆိုရင်ငါရဲ့သိုးတွေကိုထိမ့်ပါ။ငါ့ကိုချစ်တယ်ဆိုရင်ငါရဲ့သိုးတွေကိုကျွေးမိပါလို့ယေရှုကပေတရုကိုပြောတာဖြစ်တယ်။အာမင်အဲ့တော့ကျမတို့ယုံကြည်သူတွေအမှုတော်ဆောင်တွေကဖခင်သခင်ကိုမချစ်ဘဲနဲ့ကျမတို့အမှုတော်မဆောင်နိုင်ဘူးဖြစ်တယ်။ဖခင်ကိုမချစ်ဘဲနဲ့လူတွေကိုကျမတို့အမှုမဆောင်နိုင်ဘူးဖြစ်တယ်။အာမင်အဲ့တော့သင်ဖခင်ရဲ့အမှုတော်ကိုဆောင်မယ်သင်ဖခင်ကိုချစ်တယ်ဖခင်အတွက်အသက်ရှင်ခြင်းတယ်ဆိုနံပါတ်1သင်ရဲ့အသက်တာထဲမှာဖခင်သခင်ရဲ့မေတ္တာနဲ့ပတ်သက်ပြီးသင်ကိုယ်တိုင်လုံးနော်ယုံကြည်စိတ်ချမှုတွေနဲ့အပြည့်အဝတင်းကိုယ်တိုင်းတည်နေဖို့ရန်အတွက်လိုအပ်တယ်။ငါဖခင်ကိုချစ်တဲ့သူဖြစ်တယ်လို့ဘယ်အချိန်မှမဆိုတင်းကိုမေးလိုက်တင်းဟာဖြေနိုင်တော်သူဖြစ်ဖို့လိုအပ်တယ်။စဉ်းစားကြည့်လေယေရှုခရစ်တော်တယောက်လုံးကိုတော့မှဖခင်ကတင်းကိုပေးခဲ့ပြီ။အဲ့ဒီယေရှုတဲ့တန်ဖိုးရှိတဲ့အရာဘာရှိလေလို့လဲ။အဲ့ဒီယေရှုတဲ့မြတ်တဲ့အရာဘာရှိသေးလို့လဲ။အဲ့ဒီယေရှုတဲ့ကောင်းတဲ့အရာဘာရှိသေးလို့လဲ။အဲ့ဒီယေရှုကိုတော့ဖခင်ကကျမတို့ကိုပေးပြီဆိုမှတော့လောကမှာတင်လို့နေတဲ့အရာဖခင်ကလည်းမပေးဘဲနဲ့ဘယ်တော့မှမနေဘူး။ဒါကြောင့်မို့တင်ဟာတောင်းရဲဖို့ပဲလိုတယ်။ယုံရဲဖို့ပဲလိုတယ်။ငါမီလီယနာဖြစ်မယ်လို့တင်ယုံရဲတယ်။ယုံရဲတယ်ဆိုရင်မီလီယနာတင်ဖြစ်ကိုဖြစ်လာမှာဖြစ်တယ်။ဖခင်ကအဲ့ဒီနေပဲမှာတင်ကိုမတည့်ရရတဲ့အခွင့်ပေးမှာဖြစ်တယ်။တဲ့ဟာလူတွေများစွာကိုချွေးမွေးနိုင်တဲ့သူဖြစ်တယ်လို့တင့်ကိုတင်ယုံနေဆိုရင်အဲ့ဒီနေပေမှာတင်ဟာမတည့်ရနိုင်မှာဖြစ်တယ်